မျိုးဘိုးနဂါတို့အဖွဲ့ကိုတွားပြီးတော့လူပေါင်းဝပြီးတော့မတရားမှုကိုကျူးလွန်ပြလိုက်ခြင်းအဖြစ်မင်္ဂလာပါယနေ့ဖြစ်ပွားနေတဲ့သတင်းသုံးသက်ချက်တွေနဲ့မြန်မာပြည်သူပြည်သားအားလုံးသိသင့်သိထိုက်တဲ့အချက်လက်တွေကိုတင်ဆက်ပေးနေတဲ့ True Site မြန်မာ Channel မှာကြိုဆိုပါရစေ။နံပါတ်1လူထုက NUG ကိုလုံးဝအယုံကြည်မရှိတော့အဲ့ဒီခေါင်းဆောင်ပိုင်းတွေလို့အဲ့ခေါင်းဆောင်ပိုင်းသူကသူအောက် PDF လေးတွေနော်ရှိတယ်ဒါကဒဘိုင်းကျွန်တော်ပြောချင်တာအဲ့ဒီကလိန်ကကြစ်ကြတဲ့ပတ်စံလေးကိုဘုံနဲ့ NUG ရအထက်က scam လေးကိုပြောတာလူငယ်လေးတွေသူ့ဘာသူဒါမှမဟုတ်မြို့နယ်အစ်စ်မှာခရိုင်အစ်စ်မှာတိုင်းအစ်စ်မှာသူ့ဘာသူအမှန်ကန်လုပ်နေတဲ့လူတွေအများကြီးရှိတယ်ဒါကိုလက်ခံတယ်အဲ့မတရားမှုကိုကျူးလွန်တဲ့အဲ့ဒီအုပ်စု scam အုပ်စုကိုပြောတာပြည်သူကမယုံတော့ဘူးမင်းတို့ပြည်သူကမယုံတော့ဘူးဟေး NUG ဘိုးနဂါတို့ရဲ့ဂိတ်စခန်းလေးကိုအခုသွားပြီးတော့နော်အင်အားအလုံးအရေးနဲ့တနက်6လက်ကိုသိမ်းတာမဟုတ် sorry တနက်17လက်နဲ့ဆက်လက်တလက်လူ6ယောက်ကိုဖမ်းထားတယ်လို့ပြောတာမင်းတို့ကမလုတ်ခင်မှာဘိုးနဂါကစာကြိုထုတ်ထားပြီးသားတရေဒီကြရထားတယ်လာပြီးတော့တိုက်တော့မယ်ကြိုပြောလိုက်တယ်အဲ့ဒီနေ့မှာနေဖုံးလက်ကိုအင်တာဗျူးတော့ဘာပြောလဲနေဖုံးလက်ကဘလောင်ဘလေပြောတယ်ဘာလဲအဲ့လိုမျိုးအချင်းချင်းတိုက်ဖို့ policy မရှိဘူးအဲ့လိုပြောပြီးနောက်တစ်နေ့မှာဝင်လုတ်တယ်အဲ့ကကြတော့နေဖုံးလက်ကထပ်ပြီးတော့ဘလောင်ဘလေပြန်ပြောဒါနေဖုံးလက်ဆိုတာကဒါကဘူးပွန်းလေးပါပါဇက်ငါပြီးတော့ NUG ကပြောခိုင်းတဲ့ဟာကိုပြောရတာဒါပေမဲ့သူ့ခင်ဗျာဘာဖြစ်သွားလဲဆိုတော့ဆမ်စိန်လက်ထက်ကပြန်ကြားရေးဝန်ကြီးဟိုကကောမီကယ်အလီသူကကောမီကယ်နေဖုံးလက်ဖြစ်သွားသူ့စကားဘူးကြုံပါလေဇော်မဲလုံးနဲ့တူတူပဲလေအဲ့တော့ပြောချင်တာကအေးမင်းတို့မှာပြည်သူတွေပတ်စံလေးမြေပြင်ကတေစရအခွန်တောက်တွေကိုမင်းတို့ကလက်ဝဲကြီးအုပ်ထားခဲ့တော့အဲ့တော့ခုနအကြောင်းပြန်ပြောမယ်အဲ့လွတ်တော်အမတ်တွေဘယ်စကားကြောင့်မရှိမှလန်ကန်ပြီးတော့ခမောက်ကြီးစောင်းပြီးတော့နဘူးစီစီပြီးတော့ဘယ်ရှိမလဲသူတို့ကမဲဆောက်ရင်ပြေးနေတာဟမ်အဲ့တော့မဲဆောက်ရင်ပြေးအစိုးရဖွဲ့လို့ရတယ်ဟာအရင်ရောက်တဲ့သူကစေးရပဲဒီလိုပဲရတော့မယ်အရင်ပြေးတဲ့ကောင်စေးရပဲအရင်ဟိုကမိတ်ဆွေဖက်နောက်လူတွေရောက်လာတော့အရင်စီနီယာဖြစ်လွတ်မြောက်နေတဲ့နေရာကနေပြီးတော့ line ပေါ်ကနေပြီးတော့ပြည်သူတွေကိုခလာအဲ့တော့ပြည်သူကအယုံကြည်မဲ့ပါမဲ့နေရကြပြီအဲ့ဒီပတ်စံခိုးမှုကိစ္စတွေလိမ်လည်မှုကိစ္စတွေနော် Dragonfly ဆိုပြီးတော့ငက်ကင်ပဇင်းကင်ဆိုပြီးတော့ American dollar နှစ်သန်းတခါ CRPH ကဒေါ်ဖြူဖြူသိန်း American dollar 30ဆိုလားအဲ့ကိစ္စတွေအများကြီးပဲစီးမရှိတကယ်ကျတော့နိုင်ငံတကာကနေပြီးတော့ကောက်ခံရရှိတဲ့ငွေစီးမရှိတန်ပေါင်းများစွာမြေမြမနေစဉ်ရွှေပိတ်တာချိန်နဲ့ထွက်နေတဲ့ဒေသတွေအဲ့ဒီပတ်စံတွေကိုရစ်မူးလာတော့အတ္တတွေလောဘတွေနဲ့လက်ထမတနက်လေးပိုင်လာတာနဲ့နည်းနည်းလေးအင်အားလေးစုမိတာနဲ့မြောက်ကြွဇာကပြန်ပြလာတဲ့နုကြီးအထက်ပိုင်းကလူစကမ်မာတွေအဲ့ဒါတွေကိုပြောတာအကုန်လုံးပြောတာမဟုတ်ဘူး
မင်းတို့ကသွားပြီးတော့အဲ့လိုလုပ်ပြလိုက်တော့မင်းတို့ဒီအချိန်မှာကိုယ့်ကိုငါကွာဆိုပြီးတော့မင်းတို့ဆယ်တန်းကျောင်းသားကသူငယ်တန်းကလေးကိုအနိုင်ကျင့်ပြပြီးတော့အောင်ပွဲခံတဲ့ပုံစံမျိုးနဲ့မင်းတို့လောက်ကောင်းလို့လေအေးဒါပေမဲ့အဲ့လိုမျိုးသွားပြီးတော့လောက်လိုက်တဲ့အခါမှာခင်ဗျားတို့အကြီးကြီးပေးဆက်လိုက်ရပြီအဲ့ဒီပြစ်မှုကိုကျူးလွန်တဲ့သူတွေအကုန်လုံးအကြီးကြီးပေးဆက်လိုက်ရပြီအဲ့ဒါကခင်ဗျားတို့အပြင်ကမမြင်ရတဲ့အတွင်းထန်ရတယ်ခင်ဗျားတို့ရပါပြီအဲ့ဒါကဘာလဲဆိုတဲ့အခါကျတော့ပြည်သူကမယုံဘူးနံပါတ်1ကဘာလဲသိလားမင်းတို့ခင်ဗျားတို့ကိုကြည့်ပြီးတော့တိုင်းသားလူနည်းစုတွေကရှေ့စော်ကားပြီးဖြစ်သွားပြီခင်ဗျားတို့ကိုကြည့်ပြီးတော့ခင်ဗျားတို့ရဲ့လောက်ရက်ကိုကြည့်ပြီးတော့ခင်ဗျားတို့ရဲ့ဒီလောက်ရက်ကိုကြည့်ပြီးတော့ခင်ဗျားသွားပြီးတော့တိုင်းသားကောင်းဆုံးတွေသွားပြီးစကားပြောကြည့်ဟမ်ဒုတိယပင်လုံးတွေပြည်တော်စုတွေလာမပြောနဲ့နားခါတယ်ဖြစ်သွားလိမ့်မယ်ဟုတ်လားဘာကြောင့်လဲဆိုတဲ့ခါကျတော့ခင်ဗျားတို့ရဲ့လောက်ရက်ကသွားပြီခင်ဗျားတို့ဒီအင်အားမရှိတဲ့အချိန်မှာအောက်ကနေပြီးတော့ငုံပြီးတော့ဒီလိုထိုးပြီးတော့နဲ့လည်းအင်အားရှိလာတဲ့ အပေါ်စီကနေပြီးတော့ဘူလီလောက်ပြီးတော့အနိုင်ကျင့်နေဆိုတဲ့အဲ့ဒီတတိမမှန်မှုဆိုတာကိုခင်ဗျားတို့အထောက်ချေပြလိုက်တာသွားပြီခင်ဗျားသွားပြီခင်ဗျားတို့ကိုမယုံမှနဲ့လို့ခင်ဗျားတို့ကတကဘာလုံးကြွေးကြော်ပြလိုက်တာအဲ့ဒီမှာဘယ်သူတွေကခင်ဗျားတို့ကြွေးကြော်လိုက်တဲ့သတင်းစကားကိုရပါလဲဆိုတော့တိုင်းသားလူမျိုးစုတွေအကုန်ရပါဟာဒီကောင်ကြီးလုံးဝစီးမရှိတဲ့ကောင်ကြီးပါလားစဉ်းစားဟမ်ကိုချင်းချင်းတော့စီးမထားဘူးဟုတ်လားအဲ့လိုဖြစ်သွားပြီအဲ့တော့ဒုတိယပေလုံးတွေပေလုံးစိတ်ဓာတ်တွေလာမပြောနဲ့မင်းတို့ပြောတဲ့စကားမင်းတို့ကိုဆိုမယုံဘူးလို့ဖြစ်သွားမှာရှင်းရှင်းလေးမင်းတို့ပြောတာမလို့မယုံဘူးဆိုပြီးတော့ဖြစ်သွားပြီလုံရက်နဲ့ခမည်းတော်ရဲ့လုံရက်ကခမည်းတော်ကိုသွားပြီခမည်းတော်ရဲ့လုံရက်ကြောင့်ခမည်းတော်ကိုဘယ်တိုင်းသားလူနည်းစုခေါင်းဆောင်ကမှမယုံတော့ဘူးသွားပြီအဲ့တော့ခမည်းတော်အဲ့ဒီတွေကလုံလိုက်တဲ့လုံရက်ကဘီယနာတွေကရဲဘော်ငယ်လေးတွေဂိတ်နဲ့ဂိတ်ရှိအဲ့ဒါကိုခမည်းတော်ကအင်အားအလုံးရေးနဲ့သွားပြီးတော့ဘူကြတယ်အဲ့လိုဘူကြလိုက်တဲ့အချိန်မှာခင်ဗျားတို့ကအင်အားကအလုံးရင်းနဲ့သွားတဲ့အချိန်ကျတော့ခလေးတွေကအလွယ်တကူနဲ့အဖမ်းခံလိုက်ပြီးလက်နဲ့တီးပေးလိုက်တယ်အေးခင်ဗျားတို့ပြန်ပေးဆက်လိုက်ရတာကလေပြန်ပေးဆက်လိုက်ကနုကြီးဆိုရင်နိုးပါဖြစ်သွားပြီအဲ့ဒီလက်ရှိလုံနေတဲ့လူတွေနဲ့ဆိုရင်လက်ရှိလုံနေတဲ့သူတွေနဲ့ဆိုနုကြီးဆိုရင်နိုးပါဆိုဖြစ်သွားပြီနုကြီးဆိုရင်နိုးပါဖြစ်သွားပြီအဲ့ဒါခမည်းတော်ရလိုက်တဲ့ရလက်ပဲအုံတော့မရှိမှုအတွဲခေါ်မရှိမှုစိတ်နှလုံးသားမကောင်းမှုကျင့်ဝတ်မရှိမှုဒါတွေအားလုံးကခမည်းတော်ပေးဆက်လိုက်ရပြီခမည်းတော်ပေးဆက်တာကပိုကြီးတယ်ပိုများတယ်ခမည်းတော်သွားပြီအဲ့ဒါခမည်းတော်ကကိုယ့်ကိုယ်ဒီလိုလုပ်လိုက်တာရှင်းလားအဲ့တော့နုကြီးမာကဒူဝါလည်းရှိလားမန်ဝဲခိုင်တန်းဒီလိုပုဂ္ဂိုလ်ကြီးတွေရှိရသားနဲ့ဒါတွေပါဖြစ်နေတယ်ဆိုတဲ့ခါကျတော့နုကြီးရဲ့အာဏာကိုအဓိကကင်ရတာဘာလို့လဲကိုလွင်ကိုလက်နဲ့ကိုရင်မို့ဟုတ်လားလက်နဲ့ကင်ထားမှဟမ်တော်တော်မရိုင်းနဲ့တော်တော်ကိုမရိုင်းနဲ့
အဲ့တော့ခုနစကားကိုကျွန်တော်ပြန်ဆက်မယ်ကျွန်တော်ရဲ့ညီတဲ့ကျွန်တော်ဘာပြောခဲ့လဲကျွန်တော်တို့ဒီတရားမျှတမှုအတွက်အရေးဆက်လိုက်တော့ကျွန်တော်တို့ဒီတရားမျှတမှုအတွက်မတရားမှုကိုလက်မခံလို့တရားမျှတမှုအတွက်တော်လှန်ကြဟုတ်ပြီအဲ့တော့အရေးစိတ်ရင် bottom line ကအခြေခံအကြောင်းတရားက justice တရားမျှတမှုတို့ဟုတ်ပြီအဲ့တရားမျှတမှုအတွက်ဆိုပြီးတော့ကချင်ကလေးဂရနီချင်မွန်ဗမာရခိုင်ရှာလက်လက်ကိုင်ဘွက်တွေကဝိုင်းပြီးတော့ justice ကိုတရားမျှတမှုအတွက်ကိုဝေ့ရကြတယ်ထောက်ခံကြတယ်ပံ့ပိုးကြတယ်အဲ့တော့အခြေခံအကြောင်းဆုံးမှာကျွန်တော်တို့မင်း online ကိုလက်မခံတာလေမတရားမှုကြောင့်အဲ့တော့ကျွန်တော်တို့ဒီအခြေခံအကြောင်းဆုံးဒီတရားမျှတမှုအတွက်တရားမျှတမှုအတွက်အဲ့တော့ယနေ့အချိန်မှာကျွန်တော်ပြောချင်ဘိုးနဂါနဲ့ NUG နဲ့စပြီးပုတ်တက်မှုဖြစ်တာကအဲ့ဒီမြေပြင်မှာရှိတဲ့နုကြီးရဲ့ပတ်သုံးလုံးတွေရဲ့ပြည်သူပေါ်မှာမတရားမှုပြုတ်ကျင်တာတွေကြောင့်စအခုဘိုးနဂါတို့ရဲ့ BNR ရဲ့ဂိတ်စကန်တစ်ခုမှာသွားပြီးတော့လက်နက်ဖြုတ်သိမ်းတဲ့ဇော်ထတ်ဆိုတဲ့ပုဂ္ဂိုလ်နော်ဘိုးနဂါနဲ့လည်းလိုက်တဲ့အကြိုက်လွင့်ရှင်းခဲ့ပြီးသူအလဲလဲကိုပဲရှုံးခဲ့ပြီးအဲ့ဒါကိုပြန်ပြီးတော့ဂရဇာချီတဲ့ပုံစံနဲ့ပေါက်တယ်နော်နောက်တစ်ခုကပြည်သူမျက်နှာကိုလုံးဝမကြည့်ဘူးနော်နုကြီးကကိုရီမွန်ကိုလွင်ကိုလက်ဒူဝါလရှိလာမန်ဝင်ခိုင်တန်းဒီလိုလုပ်ရင်မသိတော့ဘူးဆိုတဲ့ဟာလာမရှိကြဘူးလားမဖြစ်သင့်ဘူးဆိုတဲ့ဟာမရှိဘူးလားမစင်စားမှုဘူးလားငကိုတွေကဇော်ထက်ပလဲနယ်ကဇော်ထက်အဲ့မှာပလဲနယ်မှာအဲ့လွတ်တော်မရှိတယ်အဲ့ဒီအန်တီဂျီဒေါ်ခင်ဘလူးဇော်ထက်ကသူ့ရဲ့တပည့်တွေပဲလေအဲ့ဒါဒီကဒေါ်ခင်စန်းကြည်လားသူတို့ကနဂါဘိုးနဂါကိုလက်မခံနိုင်ကြဘူးကြက်သွန်ပွဲစားဆိုပြီးတော့ဟလားအဲ့တော့ပြောချင်တာကတော်လိုင်းမှာရှင်းထွက်ပြီးတော့အသေးခံတဲ့အချိန်တော့ကြတော့မကန့်ကွက်ခဲ့ကြဟုတ်လားအခုကြတော့မှတရားမဝင်ခွန်ကောက်လို့နေစမ်းပါတရားမဝင်ခွန်ကောက်လို့ဆိုတော့နုကြီးကတော့ဘယ်နေရာမှာတရားဝင်နေတာတရားဝင်မှုဆိုတာဘာကိုပြောတာလဲပြောစမ်းပါနုကြီးရဲ့တရားဝင်မှုဆိုတာဘာကိုပြောတာလဲအဲ့တော့နုကြီးကတရားဝင်လားမဝင်လားမပြောခင်မှာတချို့နီပိန်နုပိန်နုဘောတွေကပြောကြတာရှိအဲ့ဒါဘာလဲဆိုတော့ NUG ဆိုတဲ့အစိုးရရှိလို့နိုင်ငံတကာမှာကိုစားပြုလို့ရတယ်ဟုတ်လားစပြောမယ်အဲ့လိုပဲပြောတော့ဟုတ်လားတခြားစီဒေါက်ခင်ဆန်းလိုက်ပလေဇော်ထက်ကဒေါက်ခင်ဆန်းလိုက်တပည့်ဒေါက်ခင်ဆန်းလိုက်တို့ကအဲ့ဘူနာကားကိုကြည့်မြရတာမဆိုင်ဘူးမင်းမမင်းအစိုးရဘလောက်ဖွဲ့ဖွဲ့မင်းမမင်းခေါင်းကြီးပဲရှိနေနောက်ကတကယ်လောက်တဲ့ပြည်သူတွေမရှိရင်မင်းတို့ဘယ်သူမှသိမှမကြည့်ဘူးမင်းမမင်းဘလောက်ပဲအစိုးရဖွဲ့လို့ပြောတကယ်အာဏာကိုမချော့ကင်နိုင်ဘယ်သူမှအစိုးရလို့သိမှမကြည့်ဘူးအစိုးရလို့သိမှပြလာမပြလာကြည့်လိုက်အခု NUG ကဝင်ကြီးဆိုတဲ့သူတွေသွားတဲ့အချိန်မှာဘယ်သူကဝင်ကြီးလို့ဆက်ဆက်လဲဘလို့ protocol နဲ့ဆက်ဆက်တယ်လဲသိတယ်မပြောတာသိတယ်မပြောတာသူ့ဘာသူ့ရဲ့ protocol ရှိတယ်အဲ့တော့တချို့နုဘိန်းလိုင်းပေါ်မှာအားရတက်ပြောနေတဲ့သူတွေကဘာပြောလဲ
NUG အစိုးရချင်းတော်လည်းရေးရဘာဖြစ်သွားမယ်ထပ်သတိကောင်းကောင်းမှာဆိုကမှကျွင်းပဲပြစ်ဖို့နေတဲ့အုပ်စုတွေလား